ベダナイゼダナベダナがゼライゼダナがダイゴナベダネゼダナディラカナシドビアバラゴヤバラヤバラゴドモベダネゼダナディラカナシドグリアオヘドダソディレမင်္ဂလာဒါတတိကအရှင်းပြဆိုသည်နေလိုက်တနေ့တနေ့တော့စေကိုင်းတိုင်တွန်းတတော်ကတာကိုဘယောစကားစေကိုင်းတိုင်တွန်းတတော်ကတာကိုဘယောစကားစေကိုင်းတိုင်တွန်းအတော်ကတာကိုဘယောစကားစေကိုင်းတိုင်တွန်းတတော်ကတာကိုဘယောစကားစေကိုင်းတိုင်တွန်းအတော်ကတာကိုဘယောစကားထိုးတွင်ဘယောဇကကတ္တဤဘယောဇကကတ္တဤဟမ်ထိုးတွင်ဘယောဇကကတ္တစေခိုင်းတဲ့ကတ္တနော်ကတ္တဤဗျာပါရဟုဆိုသောအကြောင်းဗျာပါရဟုဆိုသောအကြောင်းကရိယာဟိတုထာဆိုသည်အမတ်ဘယောဇကကတ္တာစေခိုင်းတဲ့ကတ္တာဘယောဇကကတ္တာယာပါရဟုဆိုတော့သွားလို့စားလို့စသည်နော်အဲ့ဒီအမူအရာတွေပြောတာယာပါရဟုဆိုတော့အကြောင်းကရိယာကိုဣဒုဒ္ဓဆိုသည်နားလည်ပါနော်အလဲဆောင်ဆက်ရတာမမီးသေးဘူးခုနကလေငါတို့ကအဲသူ့ရဲ့တေဟုကောက်လိုက်အောင်နေလာခုနကလေခုနကပြီးတော့အောက်ကအလဲဆောင်ဆက်ရတာအတ္တတော်ဟောနေလားတရုတ်တရုတ်တရုတ်ကိုအပြင်းကွာတဲ့အတ္တတော်လာတယ်သူကဘေဒနည်းစေတနာဒီကိုဟောရမယ်ဒါပြောတာဒါရေးတာဒါဒီတေကံပြန်လူလူပဲသရဝိနမကအတ္တတော်ဘေဒနည်းစေတနာဒီကိုပယောဇကပြပါတော့ဟေတုနာမဟောရကောမှာကောင်းနော်အတ္တတော်သရုပ်တရားကိုအပြင်းနဲ့ဘေဒနည်းစေတနာဒီကိုစေခိုင်းတိုက်တွန်းခြင်းအစရှိတော်ပယောဇကပြပါတော့ပယောဇကပြပါရသည်စေခိုင်းတိုက်တွန်းတဲ့ပုဂ္ဂိုလ်ရကြလာရင်ဒီနောက်ခုနတို့အမှုရာဒီလုံးလာပြောကဒီဟိတုနာမဟိတုမိတတမေဟိတုထေဆိုတော့ကြီးကကြားလာကြီးကြိုက်ကြလာကြီးဒီအတူတူပဲဒါတေကာနဲ့လေတော်မရတော့ရှင်းပါပြီနော်ဟိတုဒါဆိုနားလေဟောလာကြီးဟိတုဒါဆိုခုနဦးစင်းနဲ့ပြောဦးစင်းတို့ခုနနိုင်မယ်ဒီဘယောဇကအကတ္တနော်စေကိုင်းတိုက်တွန်းတဲ့ကတ္တရဲ့ဘေဒနာအိစေဒနာဟောလာကြီးနော်စားတယ်တိုက်တွန်းခြင်းစေခိုင်းခြင်းစားတယ်နော်လုံးလဗျာပါရအမှုရတယ်မဟုတ်လားကြီးအဲ့ဒါတွေဘာခေါ်တာတို့ဟေတုထာရှင်းမလားကြီးအဲ့ဒီဟေတုထာကိုသိရလို့ရှင်ဘာတက်မှာတို့နေနေရနာပြနာပြပစ္စည်းတွေတန်ပိုင်မလားကြီးအဲ့ဒါမှတ်ကဲနော်ဒါပါပဲကဲအဲ့တို့ရရဘောအဲ့ဒါမှတ်ကဲကဲပြောဘာကြမ်းနေရောသိလားကြီးဒီဟေတုထာလည်းပြီးသွားပြီနော်ကိုင်းပြီမလားကိုင်းသွားပါပြီခဲ့ပါလို့နော်ဒီအဲ့တော့တော့ဆုံးပါပြီနော်ဒီပုံတန်ပြလို့မလားကြီးဘာကြံလို့ကြီးဒီပုံတန်သွားကြအောင်လေပုံတန်ပြလို့ကြီးပါမယ်ယောကောစီစာကြီးကိုပဲပြီးရောမလားကြီးဒီယောကောစီစာပြရတယ်ပါတော့ဟေ့ဒါတော့ဟာအထာဝရအထာဝရကြပြီနော်အေးဝိကဝတ်ရဟုတ်လို့မပြလိုက်ပါမယ်ကြည့်ကြတာအဲ့ဒီရောကောစီစာတည်းရရောကောစီကရောဒီတိုင်ညောကရောဤကရောအိစေဝံပြဝီတီကြည့်တာကြည့်တာကအဲ့ဒါနဲ့ဘာပြလဲလဲဆိုတော့နော်နားတော်နားတော်ရောကောစီတဲ့တစုံတရာသောပုဂ္ဂိုလ်ဒီကရောတိပြုလုပ်တယ်တဲ့အဲ့ဒီပြုလုပ်တဲ့ပုဂ္ဂိုလ်အချားပြောကဟဲ့ကောင်လှုပ်လှုပ်ရောလားကြီးခိုင်းအဲ့လိုပြောဆိုတာတဲ့ရှင်းတယ်နော်နောက်တော့ဝါနောက်တနည်းပြောမယ်ဆိုတော့ကရဏံပြုလုပ်နိုင်တဲ့ပုဂ္ဂိုလ်ကိုကြားလာကြီးဒါလည်းပြုနိုင်လို့ခိုင်းမှရမှာကိုကြားလာကြီးလူလာပါရဲဆွဲတယ်ကောင်ပြင်းတယ်ကောင်ခံလို့ရပါမလားရပါဘယ်ရဟုတ်တယ်မလား
ေတိုင်းကရုဏာပြုစွန်းနိုင်တဲ့ပုဂ္ဂိုလ်ကိုကြားလိုက်စေခိုင်းတာကွာတဲ့ကလုံးလို့လုံးလို့ကြားလိုက်ဒီအဲ့လိုပြောတာအဲ့တော့အဲ့ဒီစကားတွေကဘာပြောတယ်လဲဆိုတော့ယောဂောစီကရောဒီတိုင်းယောဂရောဤကရောဤအိသုံဗျာဝီတိစတိကစေခိုင်းတိုက်တွန်းမှုပယောဇကဗျာပါရထင်ရှားတိတာအောင်ပေါ်ပြတဲ့အဋ္ဌဝေကြဟုတ်တာပေါ့ဗျာနော်စမှတ်တော့နော်ယောဂောတိကရောတိတိုင်ယောဂရောဟိကရောဟိအိသဝံဗျာဝိတိစတိကစေခိုင်းတိုက်တွန်းမှုပယောဇကဗျာပါရကိုထင်ရှားတိတာအောင်ပေါ်ပြတဲ့အဋ္ဌဝေကြဝိတုဝေကြမဟုတ်ဟုတ်တာပေါ့ဗျာယောဂောတိကရောတိတိုင်ယောဂရောဟိကရောဟိအိသဝံဗျာဝိတိစတိကပါတော့စေခိုင်းတိုက်တွန်းမှုပယောဇကဗျာပါရကိုထင်ရှားတိတာအောင်ပေါ်ပြတဲ့အတ္ထဝကြာရှင်းရောပေါ့နော်အဲ့ဒါမှတ်ထားပေါ့ကိုမလာရေးထဲတာပါပဲပြီးတာပဲနော戴若地方呢你来哦。记得这时候你要到包括的木楼里的这样来的。哎你木楼的包括过。这样包括的要干的比如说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 开哪么啦。哎路开哪的喏。哎这马吉山。ကတားလေးပေါ်အောင်ပြရှေ့ရယောကောစီတစုံတယောက်တော်သူသည်ကရောတိလုတ်ဤပေါ့နော်တန်လို့အဲ့ဒီလုတ်တဲ့ပုဂ္ဂိုလ်ကိုအင်းရောအခြားသူတယောက်ကဟုတ်လားရေအခြားဒေဝရကအစတိပေါ်ပြကြလာခဲ့နော်အခြားဒေဝရကနေပြီးတော့ကရောဟိကရောဟိလုတ်လို့လုတ်လို့လို့လုခိုင်းတာနော်ဒီအဲ့ဒီမှာအဲ့ဒီတော့ရောပါတော့ဟုတ်လားရေဒီတော့တဲ့ပေါ့နော်เอญโญอาจารย์เดวเดวรัตน์นี่กรณีลุบหล่อลุบหล่อหลูค้านหีหมดล่ะยะเอต้อดูไอ้ค้านเนี่ยบ่าโตเอญโญอย่าเลยเอญโญอย่าค้านเนี่ยเดวรัตน์นี่จ่อไล่กาเรติกาเรตินี่แหละญุเสดีนี่แหละโตบอกจินน่ะหมดล่ะยะครับๆชินน่ะเนาะญุลุบเสดูมีอีเอ้อแล้วตัวดีว่าจะมาจิไอ้นี่สีค้านเนี่ยเดวรัตน์บ่เปียเนาะเดวรัตน์นี่สีค้านเนี่ยปโยธกะบยาปาระဟုတ်လားဟေ့အေးစေခိုင်းရင်ပြောတကဗျာပါရကရိယောဟေတုလို့မခေါ်ဘူးလားဟေ့ဟေတုလို့ခေါ်တယ်ကြားလားဟေ့အဲ့လိုကရိအဲ့လိုဟေတုကရိယာဟောတယ်တန်တော်နေပစီနေရပစီနာပေနာပြပစီတက်လို့ဒီလောကပြောတာဗျာရှင်းတယ်နော်အေးအဲ့လိုပြောတာပါဗျာတရားတော့နော်တရားမှတ်ခဲ့ကိုုံရောပေါ့ဗျာနော်ပြီးပြီဟုတ်လားဟေ့ဘာလို့ရတော့ရုပ်တရုံကြံတော့လားအေးရုပ်တရုံကြံတော့တာပါပဲဒီမှာတော့နော်ကဲပြီးအောင်ဟုတ်ပြီးအောင်ကဲပြီးပြီးအောင်ပြောရမှာပေါ့တက္ကရာဆောင်းမကြီးပါနေမှာဒီစတော်ကြီးကနားတောင်တက္ကရာလို့ပေါ့ဗျာနော်ဟေတုထသရာဖြင့်ညလာကြီးဆောင်းမပါလို့ရေးချင်လို့ညလာဦးဇင်းတို့ဟေတုထသရာဖြင့်ခုနတော့ကိစီလို့အကုန်ပြီးပြီနော်အကုန်ပြီးပါဦးဇင်းတို့ကသရာကြီးလို့အကုန်ပြီးသွားပြီဒါပြောစရာကြီးကပြောကာရိုက်ပြီးတဲ့ပုံကြတော့တာဒီနေ့ကတုတ်အိဗယ်ကုန်းကုန်းသွားပြီဟေတုထသရာဖြင့်ဘယောဇကကတုဗျာပါရ၌တာနေနရသာသောပစ္စည်းများစင်ရမည်အဲ့ဘယ်ကတ္တမှာလဲတို့ဘယောဇကကတုဗျာပါရနော်ဈေးကိုင်းတိုက်တွန်းတတ်တယ်နော်ကတ္တရဲ့ဗျာပါရမှာပဲဟုတ်လားဟိနေနရနာပိစားတဲ့ပစ္စည်းတည်းတို့ဘယောဇကကတုဗျာပါရ၌မစီရင်ရာဟူသောအနက်ကိုပြဤရေထုထတာတက္ကနာရေလို့ပြောတာနော်ဈေးကိုင်းတိုက်တွန်းတယ်ဟုတ်လားဟိကတားရဲ့ဗျာပါရမှာပဲဘာလို့ရမှာတို့ဒီပစ္စည်းတရားမှာနော်ဘယောဇကခေါ်တဲ့အစီခိုင်းခံရတာမဟုတ်လားကြီးစီခိုင်းခံရတဲ့ကတားရဲ့ဗျာပါရကြတော့မတက်ရဘူးပြောနေတာနော်ဒီဘယောဇကကတုဗျာပါရနိုင်မစီရင်ရဘူး
ခုသောအနက်ကိုပြသည်တဲ့မက္ကလာယီဣဓုရတ္တရတက္ကတလို့မက္ကလာယီထိုစကားဟုတ်၏တဲ့နော်အကယ်၍ပယုစကဗျာပါရဏဤသို့ဖြင့်နေနယပစ္စည်းများတက်ခဲ့လျင်တကယ်လို့များပယုစကခေါ်တဲ့စေခိုင်းခံရတဲ့နော်ဒီကတားရဲ့ဗျာပါရမှာဒီတော့နေတဲ့မယ်ဆိုပြောတာဟာလေအငယ်၍ပယုစကဗျာပါရနာဤတော့ဖြင့်နေနယပစ္စည်းများတက်ခဲ့လျင်စူရာဒီတော့နေနယတော့ကိုဆိုโจမရှိနိရတကတာဖြစ်ရသောကြောင့်ဒီတဲ့မကလာကြီးနော်စူရာတော့နေနယတော့ကိုဆိုโจမရှိนิรัตตกะละผิดยาต้อจองดีตะละอีโตด้วยปโยสกะกัตตุปยาปาระฎัตหนออีโตภิญณีเนยะตะยวยโตด้วยปโยสกะกัตตุปยาปาระฎัตหนออีโตภิญณีเนยะตะยวยปโยสกะกัตตุปยาปาระฎัตหนอสุราดีโตโตภิญตะยะดีหุมั่นใจต่อไปเนาะตะละมัดตาบ่သူတို့ပယောသကကတုပြာပါရတန်တော်စေခိုင်းတိုက်တို့နဲ့ကတုပြာပါရတန်တော်နော်ဒီတော့နဲ့တဲ့စေခိုင်းခံရတဲ့ကတုပြာတော်တန်တော်ညာတော်စူရာဒီတော့စူရာဒီတော့နဲ့တက်လို့ပြောတာဗျာနော်ပယောသကကတုပြာပါရတန်တော်စူရာဒီတော့တို့ဖြင့်တက်ရဒီမှာရှင်းမလားကြီးဟုတ်ပြီမက္ကလာကြီးတို့ဖြစ်လည်ရင်တဲ့စူရာဒီတော့တို့ဖြင့်ဘယ်နဲ့ဘယ်ဝိတရားမှာတဲ့ရမည်နည်းတော့မေးတယ်ဆိုတာနော်တို့ဖြစ်လည်ရင်စူရာဒီတော့တို့ဖြင့်ဘယ်နဲ့ဘယ်ဝိတရားမှာတဲ့ရမည်နည်းဟူမူတဲ့ရပြီလားဘယ်နဲ့ဘယ်ဝိတရားမှာတဲ့ရမည်နည်းဟူမူအနိဒိဋ္ဌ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 ထောက်မယ်တော့ကတအားထားတယ်အနိဒိဋ္ဌပြစ်စရာမညွန်ပြတော့နှက်စီကုန်တော့ဘယ်မှလာစီအနိဒိဋ္ဌတော့မညွန်ပြတာအဋ္ဌနဲ့မညွန်ပြတော့နှက်စီကုန်တော့ပြစ်စရာပြစီတို့ဒီတက္ကဋေတက္ကအနိနာဝန္တိတက္ကုံဤလို့သွားမှာပေါ့နော်အနိဒိဋ္ဌပြစ်စရာတက္ကဋေရလာစီဒါကြောင့်အကတ်တိဘယ်နဲ့ဘယ်ဝိတရားကိုတေချာကနမြင့်မမရှိတော့ပစ္စည်းဘုဒ္ဓမြာဘယ်နဲ့ဘယ်ဝိတရားကိုတေချာကနမြင့်မမရှိတော့ပစ္စည်းဘုဒ္ဓမြာတကထာနိုင်တာတဲ့ရမည်ဟူရကဟိုဒါပဲဘယ်နဲ့ဘယ်ဝိတရားမှာတက်လို့မမှန်သားတဲ့ပစ္စည်းတွေကိုတကနဲ့မှာတက်လို့ပြောတာကြားလိုက်နော်ဘယ်နဲ့ဘယ်ဝိတရားကိုတေချာကနမြင့်မမရှိတော့ပစ္စည်းဟူသည်များတကထနိုင်တာတက်ရမည်ဟူရကယင်းတို့ဖြင့်တကထမှာတက်လေတော့စုလိုက်တော့တော့ကတကထမှာတက်တော့ရလာ၏ဘယ်နဲ့ဘဝိတရားဟူတေတာကနာနိမမရှိတော့ပစ္စည်းဟူသည်များတကထနိုင်တာတက်ရမည်ဟူရကယင်းတို့ဖြင့်တကထမှာတက်လေတဲ့ရှင်းမလား၏မေရာကြောင့်စုလိုက်တော့တော့ကဘယ်နဲ့မှာတက်တကထမှာတက်ဒါတကရာကျန်လို့နော်တကရာကျန်ဒါပေမဲ့လည်းကိသိဥဋ္ဌိဆရာနော်ဤကတက္ကရာကျန်လို့မှတ်တာဤကတက္ကရာကျန်အလိုဒီတာမှတ်တာနော်အဲ့ဒါနားထောင်လိုက်ဦးနေတို့အဲ့လိုဆိုဥစဉ်တို့ကဘူဝါတို့အာစတဲ့နော်သုံးနေတဲ့တက်တဲ့ပစ္စည်းအလုံးဒီဘယ်နဲ့တက်မှာတို့တက္ကထာကြီးနဲ့တက်ရမှာပေါ့နော်ဟုတ်ကဲ့လားတက္ကရာတက္ကထာဒါပေမဲ့တို့တို့ဟိုကိသိရဘယ်လိုဖွင့်နေရတော့ကတ္တရိကတာနဲ့ဖွင့်နေမို့လားကတ္တာအနတ်မှာလို့ဖွင့်တယ်ကတုဝိတရားပေါ်ပြဒါနဲ့ဝိတရားဆိုတော့အဲ့ဒီအနတ္တတော့ပစ္စည်းနဲ့မရှိဘူးနော်ဟုတ်ကဲ့လားဟေးပစ္စည်းနဲ့မရှိပါဘူးကြားလားအေးနော်အဲ့တော့ထို့ကြောင့်ဘူဝါဒီတော့စသည်အထက်၌ဆိုလတ္တဝိကရဏပစ္စည်းများသည်တကထကြီး၌သာတက်သည်ခူရီလိမှန်တော့နော်တို့တို့ကတ္တိကတ္တနဲ့နဲ့ဒါပြောတာနော်ဒီမှာအဲ့ဒီပစ္စည်းအနတ်ရှိသလားမရှိဘူးမှကြားလားအေးထို့ကြောင့်ဘူဝါဒီတော့သာဒီအထက်၌ဆိုလတ္တောဝိကရဏပစ္စည်းများသည်တက္ကထာ၌ကြီးတာအတ္တိဟူ၍လိမ္မာဤကတက္ကတာကျမ်းများအလိုဆိုခြင်းတည်းနော်
ကစီယုတ်တိဇာကကတ္တရိဟုဝိဒယကိုဖွင့်ဆိုလျက်ရှိပေပြီတဲ့ကတ္တရိကတ္တနဲ့၌ကတ္တဝိဒယဆိုတော့လည်းပဲအဲ့ဒီပစ္စည်းနဲ့မရှိဘူးနော်ညကောက်တဲ့ကောင်မှဦးသိန်းတို့တွေ့တယ်မလားကဲဒီအဲ့လိုပြောတာဗျာရှင်းမလားကြီးဒီမှတာဟုတ်ကစီယုတ်တိဇာကကတ္တရိဟုဝိဒယကိုဖွင့်ဆိုလျက်ရှိပေပြီဒါနဲ့ဦးသိန်းတို့ဒီလိုတို့ကပစ္စယကပြောတော့ဘယ်လိုပြောရတာတို့ဘာတိမန္တာဆိုတကတ္ထပြောတာရလားကြီးနဲ့မရှိတာပြီးမလားကြီးဒီလိုသာကဲလို့တန်းပယောဇကဗျာပါရဓာတုဟိနေနယတက်ဩဒါတက္ကရဆောင်မှုအဲ့ဒါမရဘဲနဲ့ဒီလိုပဲပြောလို့ရပယောဇကဗျာပါရဓာတုဟိနေနယတက်ဟေတုထေဖြင့်နဲ့ပယောဇကကတုဗျာပါရမှာနေနယပစ္စည်းတက်လို့ပြရတာဒါပြောတာဒီလိုနဲ့ပယောဇကဗျာပါရဓာတုဟိနေနယတက်အေးဒီလိုနဲ့ကြလာရေးပယောဇကဗျာပါရမှာပဲနေနယနာပင်နာဗျာတက်ပယုဇကဗျာပါရစုရာဤအတွက်တော်နေလာခဲ့ဟာနော်ပယုဇကဗျာပါရကြစုရာရောနေညာလက်တက်လို့ပြောတာပယုဇကဗျာပါရစုရာဤအတွက်သုံးနိုင်အထာဓုမပြတက္ကထာကြီးတဲ့ဟိုတွေ့လိုက်သုံးမှာဘယ်နဲ့ဘယ်နဲ့စသည်မပါရင်တက္ကထာကြီးလို့မှာသုံးနိုင်အထာဓုမပြတက္ကထာကြီးတဲ့ကာရိတ်ပစ္စယအထုပြတက္ကဋကျမ်းကတို့ဒါတက္ကဋကျမ်းအတိတ်ပဲပြောတာသူတို့ကဟမ်သုံးနာအတ္တဓုမပြတက္ကဋတက္ကဋကြီးတက်ကာရိတ်ပစ္စယအထုပြတက္ကဋကျမ်းကထွယ်ပြီးပြလာပြီကိုုံရောက်ပါပဇဟဘယောဇကယာမာရာဓာတုဤနိယတေဘယောဇကဟာပျောက်နဲ့မေပျောက်ဘယုတ်ပါသူပျောက်ပြန်ဆယုဇံသာမြာမာရာသုဇာတိယတောသုံးနိုင်ရသာသုမပြာတက္ကဋစီတံကာရိပစ္စယမထုညာတက္ကဋကျံကသွဲအေးပြီးပြလာပြီအဲ့တော့ဒီပစ္စည်းတွေကဘောကံကဏ္ဍသုံးပါးမှာဘယ်ဘယ်မှာတက်မှာတော့မေးပြမရှိဘူးလားရှိပါဗျာဘယ်မှာတက်တော့ဟမ်အဂမ္မကဓာတဝဝန္တိကာရိတေလူတကမ္မကဘူးမလေသကမ္မကဒီကမ္မတုဒီကမ္မသတိကမ္မကဓတမကတ္တရိကံမေဇာကာရိတေရူပတံဘောဘယ်မှာလဲရူပနေဒီဘယ်မှာကဓာကံဘောမာတိဘယ်လိုပဲကတ္တရိကံမေဇာဘယ်နည်းနည်းဘယ်မှာလဲဒီမှာလဲကဓာကံနာဘာဝေဘောမှာမတူဘူးမေဇာငါရူပတေကြောင့်မကြည့်ပဲနဲ့ညကြတာလည်းကျင့်ပါသူကြောင့်မေဇာဒါကြောင့်ကာရိုက်ဘောယုံရှိသလားရဲ့မရှိပါဘူးမရှိတယ်ကာရိုက်ဘောယုံရှိသလားမရှိပါဘူးကာရိုက်မှာဘာပဲရှိတာကတ္တကံကာရိုက်ကတ္တဘယ်နဲ့စင်ကာရိုက်ကံဘယ်နဲ့ကာရိုက်ဘောဘယ်နဲ့စင်ဆယ်စင်ရှိသလားနေမတော့မစင်တော့မရှိဘူးမရှိတယ်ကာရိုက်ကဘောမရှိပါဘူးဟုတ်လားပြောရည်ပါလေဟေးကာရိုက်ဘောမရှိဘူးဒါကြောင့်ဒီကံသလိုရက်လည်းရေးတယ်ကာရိတဝိတယဆိုနော်ဤပစ္စည်းများသည်လို့ပါတယ်နော်ဒီကာရိုက်ပစ္စည်းပြောတာကာရိုက်ပစ္စည်းများသည်ပေါ့ဘောကံကတ္တသုံးပါးသောကာရကတို့တွင်တဲ့ကြလာရဲ့ဘယ်ကာရက၌တသတိမူသူတိုင်းမေးတယ်ကြလာကဲအမေးမလို့နဲ့ကြားဘောကံကတ္တသုံးပါးသောကာရကတို့တွင်ဧကကမ္မကဒွိကမ္မကတိကမ္မကဓာတ်တို့ဤကာရိဒတင်ညာ၌သာစင်အပ်သောကြောင့်အဲ့ဒါခုနပြောတဲ့အကမ္မအကမ္မဓာတောဝန္တိကာရိတေတုတကမ္မကတကမ္မကဒွိကမ္မတုတိကမ္မသာတိကမ္မကဒါသမကတ္တရိကံမေဇာကာရိတေရူပသံဘောနာဘာဝေသုဒ္ဓကတ္တာသာအရာကြည့်ရတာနော်ဧကကမ္မကဒုက္ကမ္မကတိကမ္မကဓာတုဤကာရိတတင်ညာ၌သာစင်အပ်သောကြောင့်ရှင်းမလားကြီးဒါကြောင့်ကာမကာရကဟေတုကာမကာရကဟေတုကတုကာရကနှစ်ပါး၌သာသတ်၍အရာဘယ်ဒါသမကတ္တရိကမိဇာကာရိတေရူပသံဘောဒါဘုရားကြားလာရည်ဒါကြောင့်ကာမကာရကဟိတုကတုကာရကနှစ်ပါး၌သာတည်းအည်ဘာဝကာရကသုဒ္ဓကတုကာရကတို့၌မတည်းရာတဲ့နာဘာဝေသုဒ္ဓကတ္တာသာကာရိတေကာမတိကြီးတော်ဒါကြည့်ရအောင်ပြီးလာရည်ဒါကြောင့်ကာရိုက်ပစ္စည်းများဤဘယ်မှာတက်မှာတော့မေးရင်ကာမကာရကနဲ့ဟိတုကတုကာရကနှစ်ပါးမှာပဲတက်ပါပြီးလာရည်အေးနော်အတူတူပဲဒါကြောင့်အလဲဆောင်တိကလည်းပဲအဲ့လိုပဲရေးတာပါပဲနော်တေပနာကာရိတပစ္စယဘာဝကမ္မကတုဝေဒနာတိတုကာရတိတုကာမကာရတိစ
တေတုကတုကတကေသဝန်ဒီတဲ့တွေ့တာရေကွက်တိကြတယ်နော်ကမ္မကာရကနဲ့တေတုကတုကာရကမှာသက်ပါတဲ့ကြလာရေဇာတိတွေကဘာဝကာရကေသသောရကတုကာရကေသနာဝန်ဒီတဲ့ကြလာရေအဲကြောင့်ဒီလိုဥစ္စေလို့ပြောတယ်လဲတောင်းတိကံနဲ့တတိကံနဲ့ကွက်တိကြတယ်တို့ရင်းနှမနော်ဘာပဲကွာလာတယ်လို့ပါဠိနဲ့မြန်မာပဲခွဲတာကြလာတကယ်ကောင်းတာဗျာနော်တကယ်ကောင်းတာเออกัตตมะบ้าจังเนาะดูล่ะแกนะเอกกัมมกตริกามกติกามติกามกธาตุนังกายตะติญญายะเมวะวิตัตตาဆိုတော့ဒီဒီအဲ့ဒါပဲเอกกัมมกဓာတ်ติกามกติกามกဓာတ်ဒီကာရိကာရိတာติญญา၌တာဝိတ္တတာဆင်းရဲတဲ့အတွက်ကြောင့်ပါကွာဆိုကြတာကြီးဒီအတူတူပဲမဟုတ်လားဒီအဲ့ဒါအတူတူပဲအဲ့တော့ရကြတာကြီးအေးအဲ့ဒါအမှတ်တာကြီးကိုးသွားပြီနော်ဟုတ်ပြီတဲ့ဒီအဲ့လိုဆိုတော့ဒီနေ့အတော်ဆုံးသွားတယ်မဟုတ်လားကြီးเออดอซุมาเลยเนาะมากูเลยดอมอดว่ะนะครับตะนายเนี่ยโลลงชะดาเนาะมนาเวเนี่ยပြောတာยีเสียแล้วไม่ป่าวดินี่ป่าจ๋าแกเออเนาะบาเดี๋ยวပြောเนี่ยไถ่ပြောเนี่ยกว่าเย็นก้องน่ะไม่ပြောหรอกบาเนี่ยပြောเนี่ยเลก้องน่ะไม่ใช่จิตาลีบะแซพะเนี่ยပြောดาเย็นไม่ป่าวหรอกไม่ပြောไหนมาสุดจ๋าล่ะตาลีပြောเนี่ยไถ่ပြီးတော့เนาะชั่วมองนี่ล่ะอินเดียนจ๋านี่โตไถ่มองนี่ล่ะไม่ปี้มาดูเนาะทีนี้ไม่ป่าวเนาะเอเอเล่เอเนี่ยเปล่าด้วยมั้ยล่ะเอเอเนี่ยเปล่านี่ล่ะเนาะแกถ้าเออนักปัญญาก็บาลุมะรู้นักปัญญารูปะมาดิรูปะอโชตัดมั้ยหรอล่ะเอเนาะกาไรบรรณสินโต3สินตัดมั้ยหรอล่ะชื่อๆบิดิดิชื่อขึ้นมั้ยหรอล่ะเนาะอโชเสียริก็กไรกันฮ้อเด้โชเสียริกาดักกันฮ้อเด้ดาตินะเวติเนนะติเนนะเวกันเตตุโรธาภาวตาญัสเสยะเมมาตัสสะตาตุมะไลลีสะรานิติอะเมสิติเลกาไรกันอะนะโกปะยายาสุมาเนสสาสาสะญะเอ้ยโหล่ะเอ้ไอ้ห่าริโหไอ้เสียริเยสูโลเจ็ดติมุล่ะเบเสียริอ่ะตักกันฮ้อเด้เบเสียริอ่ะอะไรเบเสียริอ่ะတော့กาไรกันนกันတော့ဟုတ်လားကြီးဟောတယ်ဆိုတာကိုအဲ့ဒါတွေကိုနဲ့ပြန်ကိုတကာတဲ့နဲ့ဘာလို့မှာကွန်ချက်တွေပြတော့မှာကြာရင်ကြာပြီဒီတော့ဗားရတော့ကွန်ချက်တွေကွန်ချက်ပြီးလားမမေမမေပြရတယ်မမေကြီးတယ်ဘယ်တာရကတွေဘာလို့လဲမေကြီးရဲ့ဟမ်တာရကတွေညာကြီးဗားရညာတို့တာရကတွေနဲ့လားဒီမှာဘာပါရို့အမောက်ကလန်ပင်စည်းကားတွေတွေ့လာနေမယ်မောက်ကလန်ပင်စည်းကားတွေအဲဒီသိန်းနာဒီနာသုံးချမ်းတွဲတွေတွေ့လာပတိပဏီတို့နောက်တော့ကိစ္ဆာနာတာရတို့တွေ့လာရေအဲ့ဒီဆရာတွေတို့တွေ့တယ်မလားနံပါတ်သိန်းနာတို့ကပြောလာရေဒီစသည်ပေါ့နော်အဲ့ဒီမေတာတွေဘာလို့တာတာရကတွေမသောတွေဒီနေ့မြန်ပြီးမလားတို့ကွာမပြီးတော့ဘူးနော်အေးအဲ့ဒါကြောင့်လက်ပြန်ကိုကရဲတော့မပြောတော့ပါဘူးကွာဆိုတော့နော်ဘာလို့နေရတော့ဆုံးပြတာကဲမတူပါဘူးကွာကဲရောက်တုံးပြောအောင်ဘူးကွာလည်းစိတ်ကမစင်ဘာဖြစ်နေရမပြောတိုင်းဘာဖြစ်နေရတော့ဒီလိုဒီလိုနေရတော့ဒီဟာပြောဖို့ပြောအောင်မှာကွာလည်းကြားလာရေမပြောအောင်မနေနိုင်ဘူးကြားလာရေကျွန်တော်ပြောအောင်မနေနိုင်ဘူးကဲလွတ်တော်ပြီမောရံပတ်တယ်more